ို့မိတ်ဆွေအားလုံးကိုစိတ်နှပြချမ်းမာတည်တဲ့ချမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်တော်မူနိုင်ကြပြီလင်ကံညာဝရိယ၃ချက်လုံးအာကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာဒီတပတ်တာအတွင်းမှာမိတ်ဆွေတို့ကြုံလာနိုင်ပွဲရှိသောကံညာမှာအကျိုးအကြောင်းအဆိုးကောင်းလေးတွေနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအတီးတီးကိုချိန်ဆပြီးတော့ကဲကံညာမှာရွှေတွေကကြီးပျော်ပျော်ပါပါဖွင့်လိုက်ကြပါစို့ခင်ဗျာတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာဒီလိုရက်တွေမှာကညီကိစ္စဖုန်းကိစ္စအမွေကိစ္စပြိဘောကပေပြောင်ပန်ပရိန်ပကြီးပပုစသဖြင့်ကြာသာရိနေလုပ်ငန်းတွေပညာရေးဆိုင်ရာလုပ်ငန်းပညာရေးနဲ့ဆက်နွယ်တဲ့လုပ်ငန်းတွေအလွန်ကောင်းပါတယ်ဖုန်းအကောင်စားတွေဝယ်နိုင်တာ၊ကင်နိုင်တာတို့ဖုန်းအကောင်စားလက်ဆောင်ရတာတို့မွဲပေါက်တာတို့စသဖြင့်အကျိုးထူးတတ်ပါတယ်ရှေ့ကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးပြန်ခံစားရတဲ့ဂိမ်းဖြစ်ပါတော့ကြောင့်မိမိဘက်ကလည်းဘာသာရေးတို့အဋ္ဌကံကုသိုလ်ကောင်းမှုတို့ဖိဖိစီစီလှုပ်လေလေကိုယ့်ရဲ့ကံကလည်းထူးထူးခြားခြားကောင်းလေလေဖြစ်လာပါလိမ့်မယ်။ကောင်းသောခရီးတွေကြုံရတဲ့ကို့အတွက်အကျိုးထူးမဲ့ခရီးပျော်စရာခရီးတွေကြုံရတဲ့နောက်အလှမင်္ဂလာပွဲလမ်းသဘင်ကိစ္စများလည်းစီစဉ်ရတတ်ပါလေ။ထီထိုးကျင်တဲ့ဆိုရင်တော့ပစဖောက်ထုတ်ဘာကုံအက်ခရာတွေနဲ့စတဲ့ထီနှစ်ပတ်ထိုးစေချင်ပါလေဗျာ။ဒီလိုရက်တွေမှာကိုယ့်ရဲ့ကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကံမြတ်တို့အတွက်ပူပင်သောကလေးတွေများရတတ်တယ်။သူတို့ဘာအပူပြဒနာကိုကိုကခေါင်းခံတာဝန်ယူဖြေရှင်းကူညီရတာမျိုးဖြစ်တတ်တယ်။နောက်အထဲထိဖနက်မိအပူလျှက်စစ်ကိစ္စများသတိပြုစေချင်ပါတယ်။ဒါလိုရက်တွေမှာညံ့နာခိုက်တာလေးတွေများကြုံခဲ့မယ်ဆိုရင်ပြေပြောက်ရော့ပါပြီးတော့ကောင်းကျိုးချမ်းသာများရရှိစေဖို့အတွက်ညတ်စွာဘုရားမှာစီထမင်းကတ်လှူပြီးတော့ဆူတောင်းခြင်းအားဖြင့်ကံညမာရှူရကားကြီးပွင့်လန်းဖို့အတွက်အခြေအနေခွန်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာ။